Okay, don't go fast. Just stay right there. If we lose you. It may be a little late to be saying this, but you realize I've never actually spoken in public before. Well, there's no time like the present. We'll be watching from the side. ဒီနိုင်ငံရဲ့ကိုလွတ်ဆောင်လာတာဟာဘာအကျိုးစီးစိမ်မှာမကန်စားခဲ့ရပါဘူးနောက်ဆုံးမှာသူ့အတက်ကိုတောင်ပေးတွားခဲ့တာပါဂျမအင်းငယ်လက်ပေးရဲ့ဒမီလုတ်ပြီးတော့အခုပြည့်နေတဲ့ကိစ္စတွေကိုကောင်းဆောင်နေဖို့ဆိုတာမပြတ်တော့ပါဘူးဂျမတို့ကြီးမှသားတဲ့ပန်းတိုင်ကိုခွဲခွဲကွင်းကွင်းလောက်မင်းမရပါဘူးအဲ့ဒီတော့တရားမျှတာတဲ့တိုင်းရှင်တွေရွေးကောက်ပွဲတွေကိုမျက်မျက်ဆန်းဆန်းပြ
Sewang me kwe jaba. Agu la minya bi biete pandango. Along le kwe pido, chite twa jaba.